အခုကျွန်တော်တို့ဒီပေါ့လေစင်နီမြောက်ရှိနေတယ်ကျွန်တော်တို့ဒီတော်ရွှေစည်းပြပေါ့လေအိမ်မှာခေါ်နေနာမည်ကတော့တော်မြင့်မြင့်ခင်ဖီလို့ခေါ်ပါတယ်ဒါသူ့ကိုကျွန်တော်တို့ကဂုံပြုတ်ခြင်းနဲ့ဘာကြောင့်ဂုံပြုတ်ခြင်းလဲဆိုရင်ကျွန်တော်တို့ဒီပမာပြည်မှာရှိတဲ့လူတွေရဲ့မျက်ရည်ကိုတုတ်ပေးတယ်ကုညစ်စိတ်တက်ကအပြည့်ပေါ့လေနှစ်ပေါင်းပေါ့လေလှုပ်လာလှုပ်ပြီးအစင်ဆက်လှုပ
ไหนกูมือเต้ยอ่ะประมาณปีเอ๊ะปฐมาซ้องไหนกูมือเต้ยชื่อแกบ้านโอเคครับไอ้เต้ยอ่ะเราดูดอกมาอุ้งสาวนะบ่นะประมาณเต้ยอ่ะเราใส่เสียยี่ตระไรได้ประมาณอุ้งขาอุ้งสาวโอเคครับไอ้เต้ยมาจมาอดอเตียกลามยามาซาเกติกะตัวลามยาสวาชิบาโอเคครับตุ๊กเสียจมาไอ้เจ้าเนี่ยจ้างเลยจมาเซเว่นซาเซเว่นซาปีอ่ะนอกจากจมาเซนซาเลยกูจะดูนอกไปจมาเตียร์ให้เล่นลูกหลานบ่เตียร์ให้ลูกหลานได้เฉยมาจมารู้เที่ยววาระมากะตะเกะตะเกะอ
ဟုတ်ကဲ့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 
나이군이무등사래카마오리바리카크리조뚜야와리အဲစောစောပြောသလိုယူသီးမှုကစားတာပေါ့နော်ယူသီးမှုကစားတယ်ပြီးတော့မြန်မာလူမျိုးတွေရဲ့အလှငွေပေါ့မြန်မာလူမျိုးတွေမှာမြင့်မြတ်တဲ့နေရာချက်တည်ရှိတဲ့နေရာမင်္ဂလာရှိတဲ့နေရာပဲလှူခြင်းနဲ့စိတ်သက်သာရှိခဲ့တာအောင်ဆိုတော့ကျမတို့နိုင်ရဲ့အသင်းတို့လူမျိုးနေရာကိုလှူခြင်းနဲ့လူကနေခဲ့တာပေါ့ဟုတ်ကဲ့ဗျာအဲ့လိုမျိုးကစားတယ်စားပြီးနောက်ပိုင်းကျတော့အောင်မြင်လာတဲ့ခါကျတော့လေဟိုအစိုးရပိုင်းနဲ့ကျမတို့ပြဿနာဖြစ်ရပါတယ်ဘာလို့ဆိုတော့အဲ့ဒီကျတော့လေကျမတို့ရဲ့ဟိုလုပ်ငန်းကဘယ်လိုဖြစ်သွားလဲဆိုတော့တို့မျက်စိတွေမှာအမြင်ကကျမတို့ကဒီတိုင်းသူပြည်သားကိုစီယုံနေဆွဲဆောင်နိုင်တဲ့စီယုံနိုင်တဲ့လုပ်ငန်းတစ်ခုကိုမြင်ပြီးတော့ဒီလုပ်ငန်းနဲ့ကျမတို့ကလူတွေကိုစီယုံနေတယ်လို့သူကထင်ပြီးတော့ကျမတို့ဟိုဘယ်လိုလဲပိတ်ပင်တာတွေပိတ်ဆို့တာတွေအများကြီးရှိခဲ့ပါတယ်အဲ့လိုအားနေရဆိုင်ကနောက်တော့စက်တင်ဘာရေးခင်းမှာပြတ်ဟိုတန်ခါးတွေထွက်ပြီးတော့ဟွာလုတ်တက်ခါမျိုးကြတော့ကျမတို့ကလည်းဟိုနိုင်ကွန်မှုအသိရဲ့ဟွာပေါ့ policy နဲ့ကျမတို့ကဒုက္ခရောက်နေတယ်လို့ဘယ်သူမှဆိုကူတော့ဒီမှာအဲ့ဒီအချိန်မှာတန်ခါးတွေကနေမကဟိုနေထိုင်မကောင်းဖြစ်နေကြပြီလေဆရာတို့လက် message ရေးနေတော့ကျမတို့တို့ထွက်လို့လူထွက်လို့ရတဲ့အချိန်မှာပို့ဆိုးသွားတာပေါ့နော်ဘာလို့ဆိုနိုင်ငံရေးပဲပါတယ်လို့တို့ကမြင်သွားပြီကိုကျော်သူကအဲ့ဒီ2009ခုနှစ်ကစပြီးလုံးဝကားရဲ့ပိတ်ခံလိုက်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့နောက်တစ်ခါကျွန်တော်တို့ဒီ policy ဒီကျွန်တော်မြေဝချုံ policy ပေါ့လေဒီမိုနင်းကြားတဲ့ခါကျတော့ဟိုကိုကျော်သူနဲ့ခင်ဗျားတို့နိုင်ဟိုနိုင်ကွန်ယူဖွဲ့ကတွားပြီးကွန်ယူရေးလို့ကျွန်တော်ရှင်းပြရပါတယ်အဲ့ဒီမှာတွေ့ကြုံရတဲ့အခြေအနေခက်ခဲတွေကိုလည်းသိပြရပါခင်ဗျာအဲ့ဒီတော့ငါလည်းဟုတ်တယ်အဲ့လာတော့2000ခုပြီးသွား2008မှာဖြစ်ပါဟုတ်ကဲ့2008မှာဖြစ်တော့ကိုကျော်သူလက်ဒီနိုင်ရေးတင်ထဲမှာတည်နေချေချာထဲဝင်ဝင်လုပ်နေပါပြီဟုတ်ကဲ့လုပ်နေတဲ့အချိန်မှာကျွန်တော်တို့တွားပြီးကူတယ်ကူတဲ့အချိန်မှာတခုတော့ကန်ကောင်းတာကကျွန်တော်တို့နိုင်ရေးကွန်ယူမှုအသင်းဒီဘယ်နာဘယ်နရီတက်ပြီးတော့ကျွန်တော်တို့တွားတဲ့အချိန်မှာဟွာအတားဆီတော့မရှိဘူးဒါပေမဲ့လမ်းမှာအတားဆီမရှိဘူးပဲမှရွာတွေမှာတော့နည်းနည်းဟိုအာနာပိုင်ဘက်ကနေပဲမကွေရဘူးဒီဟွာတော့မဝင်ရဘူးလေအဲ့လိုမျိုးလေးတော့ရှင်ဆိုင်ခဲ့ရပါတယ်ချန်နယ်အပိုင်းတွေကတော့တိတ်ပြီးတော့ဟောမရှိခဲ့ပါဘူးအဲ့ဒီလိုပါလေဒီဥကျော်သူနဲ့တော့ဒေါ်ရွှေစုကတူကနေပြီးတော့ယင်းအမားပြီးတော့အခုညီပေးပြီးတော့ဒီပြည်သူတွေဝမ်းနဲ့ကြည်ခွင့်နေတာတွေကိုပါမျက်ရည်တုပ်ပေးတဲ့အနေနဲ့လှုပ်ဆောင်တဲ့အခါမှာပေါ့လေဟိုတပြည်လူတွေကအားကြပြီးတော့ပေါ့လေတပြည်အဖွဲ့အစည်းတွေတို့အလားတူအဖွဲ့အစည်းတွေများဖွဲ့စည်းထားပါလေလားတွေ့ရပါပါတယ်ဖွဲ့တယ်ဖွဲ့တယ်ဆိုတာပဲအရန်ဝမ်းသာကြောက်တာတကွကျွန်မဟိုဥပမာတစ်ခုပြောရရင်ကျွန်မတို့နိုင်ကွန်ယူမှုအသင်းဖွဲ့နေဖွဲ့ပြီးတော့2002မှာတက်မှာကျွန်မတို့ဖွဲ့နေ2002မှာမကွေးရဖွဲ့နေဟုတ်ကဲ့ဘယ်နဲ့ချိန်မှာအဲ့ဒီမှာဘသူကပါလဲဆိုနိုင်ကအနေနဲ့ဆရာတော်ဦးတိတ်ခတောင်စင်းလင်းကျောင်းတိုက်မန္တလေးကမန္တလေးကတောင်စင်းလင်းကျောင်းတဲ့ဆရာတော်ကဒီပြည်မဆိုဆော့ဆော့ပြောတဲ့မန္တလေးဖွဲ့ကိုပထမဆုံးဖွဲ့ထားတဲ့ဆရာတော်ဟုတ်ကဲ့အဲ့ဒီဆရာတော်ကအဲ့ဒီမှာပါပါတော့ဒါပေမဲ့အဲ့ဒီကလူငယ်တွေအားလုံးကလာပြီးကိုကျော်သူ့အရန်ကျေးဇူးတင်တော့ကျမမေးတယ်ရှင်တို့ကလို့ကျမတို့ကိုယ်တိုင်တောင်မှဆရာတော်ဦးတိတ်ခတို့ဆရာပုံတူယူပြီးတော့ဒီရောက်ဖွင့်ရတာဘာဖြစ်လို့ကိုကျော်သူ့ကိုကျေးဇူးတင်တာလဲဆိုတော့သူကပြောတယ်ကျွန်တော်တို့ကလေဒီမန္တလေးအဖွဲ့ဆောက်ခဲ့ကြတယ်ကျွန်တော်တို့ဖွဲ့ကိုစူးစမ်းပါတယ်မကွေးဆိုတော့နီးလဲနေဆရာတော်ကြီးကလည်းအားပေးတယ်ဒါပေမဲ့
ลุงเหงเรียได้ลุบต่อลุบฉินเนี่ยเสร็จตาเยจောက်ตาเยปะเนาะเสร็จตาเยจောက်ตาเยเนี่ยตรงไม่ลุบผิดแค่อูแต่ว่าแม้กูเจอตัวยกฉินเตียวซะไอ้เฉยอ่ะกูเจอตัวยกฉินเตียวซะเนี่ยมันเลยนําเมจีนโอ้อาชิงยะอะนี่ตีเนี่ยเมนตาเตียวปะเนาะไอ้หลุบอ่าตองลุบเตียวสุรอะแต่เนี่ยลุงเหงเรียลุบเยทัวเตียวสุอีแล้วตรุไลค์คว่ตรุเนี่ยมากาวณท้องคนเนี่ยคุณเนี่ยมาต่ายแกไอ้กูเจอตัวมันมาบีเตียวหลุมอ่ะไอ้หลุนายเยตีเน
tomorrow le phansi khan ro di na ye atin lou yin mya di lo myo phansi khan mya ta che pyo ko jaw tu ko dai ko le pe ma twa ro be ma ho pyo kwe ma pe ro paw no a la ba jaw le lo yu sa ba le so so le yoe shin yai da daw pe lai do ti ya ma tu wa ko jaw tu ye a shin ko naw ka ni pyan swae chin na tu paw okay sa mya a lo yin a khu di lo paw le son naw a di shiwa yang yikin le phit twa de tan ga ro le ku bi le so yin di khu chin naw ta yi boy na yi atin ya ni pyo set pyo pyan paw phit la ba ma si ku da ba lo le ဟုတ်တယ်ကျမတို့အဲ့မှာဟိုနိုင်ရေးလို့တဲ့နိုင်ရေးလို့ရင်းနဲ့နောက်တဲ့ဆေးကူညီမှုပေါ့ဆိုလို့လူတွေကမသိတယ်မသိနဲ့ပေါ့ဆိုဆေးမကုနိုင်တော့ဒါနဲ့ကျမတို့ဆေးကန်းဖွင့်တယ်ဆေးကန်းဖွင့်လာပြီးတော့အခုဆိုရင်ကျမတို့ဂျန်ကုန်နေမကဘူးပြီးဘကူကျိုးဝင်ကောက်ဒီမှာလဲဆေးကန်းခွေးတွေထပ်ဖွင့်ထားပါတယ်အဲ့ဒီမှာရှိတဲ့ဆေးကန်းတွေအားလုံးကဗိုလန်တီးယားတွေပါပဲဆေးကန်း
ေးတယ်လို့ကြားပါတယ်အဲ့ဒါလေးလည်းသိပြစီဖွဲ့ဝင် member မဟုတ်ပါဘူးကျမတို့ဘသူမဆိုတင်ပေးတာပါဟုတ်ကဲ့ဘသူမဆိုလာတက်လို့ရပါတယ်အဲ့လားတွေကအဲ့လားလည်းအဲ့လိုပေါ့နော်ကျမတို့ဖွဲ့ဟိုစီကန်းလို့တယ်စီကန်းလို့တဲ့ခါကျဘာတွေ့လဲဆိုလူတွေကမသိသင်မဲ့သိနေကြဟုတ်ကဲ့ဘာဆိုတော့ကျမကြီးဘခုတူတာမရှိလို့အဲ့လားနဲ့ကျမတို့ကပညာရေးဘက်ကိုချဲ့တယ်ချဲ့တဲ့အခါမှာတိသွားတာပေါ့နော်ဆရာမတွေကလာပြီး offer လုပ်တယ်ကျမတို့ဘာဘာသာသင်ပေးနိုင်ပါလဲကျမတို့ကဘာဘာသာသင်ပေးနိုင်ပါလဲဆို LCCI တို့ hospitality တို့ now computer တို့ now အခုဆိုရင် subject စုံလာသင်ပြီးတော့ဆယ်တန်းတောင်မှကျမတို့သင်ပေးနိုင်တဲ့အချင်းရှိနေပါအဲ့လားလဲဆရာမတွေအားလုံး volunteer တွေပါပဲအဲ့တော့ယင်အခုပေါ်လေအခုစပြီးတော့ဖွဲ့စည်းတာတဲ့အခုဆိုလို့ယင်10နှစ်ပြီးပါလောက်ရှိသွားပြီလို့ထင်ပါတယ်10နှစ်ကျော်10နှစ်ရှိပါပြီအဲ့10နှစ်အတွင်းမှာပေါ့လေကျွန်တော်တို့ဒီလိုပေါ့လေမမပေါ့လေရက်တည်ရနိုင်တာဘာကြောင့်လဲတခြားအသင်းတွေကတော့ပဲအကြောင်းမရက်တည်နိုင်ဘူးဆိုတာဘယ်လိုအခြေအနေလို့ဒီဆောက်ပါလဲကျွန်မအမြင်နဲ့ထင်ရတော့ကျွန်မတို့အသင်းမှာရည်ရွယ်ချက်တစ်ခုပဲရှိတယ်ဟုတ်ကဲ့ကျွန်မတို့အသင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုအများကောင်းကျိုးအကောင်းဆုံးဘယ်လိုဆောင်ရွက်မလဲဒါပဲအစတော့ကစလို့တော့ဆိုရင်ကိုကျော်သူတို့ဆရာမတို့တမ်းမြောင်တို့ဘာဘဥတုခါတို့ဆရာဦးအောင်တင်တို့သူတို့မှာသမုဒ္ဓိတ္တစာအနေနဲ့ဟိုဂုံနေပေါ့နော်ဟုတ်ကဲ့ဟိုစာရေးဆရာကြီးဒါရိုက်တာရုပ်ရှင်မင်းသားဟိုအဲ့လိုဂုံနေရှိရဒါပေမဲ့အဲ့ဒီဂုံနေကိုကြကာမှကြရောဆိုအများအကျိုးကောင်းရင်ပြီးတော့သူ့ဘာရစာဖြစ်ခါမှဖြစ်ရောဆိုလုပ်ခဲ့တယ်လုပ်ခဲ့တဲ့အခါမှာကိုကျော်သူတို့ကအဲ့လိုလက်ကြမသွားတဲ့အပြင်ဒီနာရေးကွန်ကြီးမှုအသင်းဆိုတဲ့အသင်းကြီးအောင်မြင်ဆိုဖြစ်လာတယ်အဲ့ဒီအချိန်မှာလဲကျမတို့ကနာရေးအသင်းအတွက်မထားအောင်အများတန်းဒီနာရေးအသင်းဟာအများကောင်းကျိုးအတွက်ဘာလုပ်ပေးရမလဲစစလိုမျိုးစက်တင်ဘာရေးခင်းမှာကျမတို့ဝင်ပါတယ်ပါတဲ့ခါမှာတချို့ကပြောတယ်နာရေးအသင်းပြတ်သွားလိမ့်မယ်မပါပါနဲ့ပေါ့နော်ဟုတ်ပါတယ်ပြတ်သွားနိုင်တယ်ဒါပေမဲ့ကျမတို့ကအများကောင်းကျိုးအတွက်ကိုယ့်အသင်းပြတ်ခါမှာပြတ်ရောကျမတို့အဲ့ဒီစိတ်ဓာတ်နဲ့ကျမတို့အမြဲတမ်းသွားတယ်အခုလဲကျမတို့တောက်လျှောက်အသင်းအတွက်အမြဲတမ်းမကြည့်ဘူးကိုယ့်အတွက်မကြည့်ဘူးအသင်းအတွက်မကြည့်ဘူးအများကောင်းကျိုးပဲကြည့်နေအဲ့တော့အများကလည်းယုံတယ်ယုံတဲ့အခါကျကျမတို့အသင်းကိုလှူကြပါတယ်လူရင်းနဲ့အမှကျမတို့ဒီနေ့ဒီရက်တည်နိုင်တာဟုတ်ကဲ့အဲ့ဒီလိုပေါ့လေအောင်မြင်လာတဲ့ခါကျတော့အခုကျွန်တော်တို့ဘောင်ဟာကြီးမှာလည်းပေါ့လေအစိုးရကပေါ့လေပြောင်းသွားပြီဟိုမှာပြင်ကျွန်တော်တို့အရသာအစိုးရမိမိဖြစ်သွားပြီပေါ့ဗျာအဲ့ဒီအချိန်မှာတော့အစိုးရအနေနဲ့ပံ့ပိုးတာတွေရောရှိပါလားခင်ဗျာအစိုးရအနေနဲ့ပံ့ပိုးတာမရှိပါဘူးဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့တစ်ခုတော့ရှိရဲ့ဗာလေးလေးရှိလာလဲဆိုအစိုးရဝန်ထမ်းနေလဲကျမတို့ ਨੇ ဟိုနားလည်မှုလေးတွေတချို့ရလာတယ်ပေါ့နော်ဘာလို့ကျမတို့ဟိုကျမတို့လုပ်တာတွေတကယ်အကောင့်ချုပ်အများအတွက်လုပ်တယ်ဆိုတော့ဥပမာကျမတို့ကားဝယ်တယ်ကားဝယ်တဲ့အခါကျမတို့ text ဟိုနေပိုင်ရင်နေပိုင်ရင်ဆိုတဲ့နာမည်ပြောင်းပြီးတော့text ဆောင်ဆရာမလို့တာမျိုးလေးလုပ်ပေးလာတယ်အခုကျွန်တော်တို့ကားသွင်းတယ်ကားသွင်းတဲ့အခါမှာဆိုရင်လည်းကျွန်တော်တို့ text 1% လောက်ပဲဆောင်ရတယ်အဲ့လိုမျိုးလေးတော့ပါလာပါတယ်ဟိုချန်တဲ့ဟာတော့ပံ့ပိုးမှုမရှိပါဘူးဟုတ်ကဲ့အဲ့တော့ယင်အခုဗမာပြည်မှာပေါ့လေအခုအဖွဲ့ဝင်နေဟုတ်လားအဖွဲ့ဘွဲတွေပါဘယ်နှခွဲပေါ့အားလုံးရှိပါပြီလေကျွန်တော်တို့အဖွဲ့ဘွဲတော့မဟုတ်ဟုတ်ကဲ့ကျွန်တော်တို့ like copy လုပ်တော့ကျွန်တော်တို့ပုံတူ like ခိုးတာအဲ့လိုပို့တူရန်ကုန်ယူပြီးတော့ like လုပ်တာတော့အဲတပြည်လုံးနေပါပါရုပ်တိုင်းရွာတိုင်းမှာဒီနိုင်အသင်းတွေရှိနေပါပြီနိုင်အသင်းတွေရှိတော့ကျွန်တော်တို့ရှိမှာအရင်တော့ဆိုရင်ပါ
เนี่ยเด็ดเตี้ยแค่สักครั้งโอเคครับโอเคอารมณ์ว่าสิช้างตาเนี่ยบ่ดิไอ้เตี้ยมันแค่ตัวอ่ะอารมณ์ไอ้เตี้ยมันแค่ตัวอ่ะโอเคอะกูบ่ดิตู้ฉิดละเนาะเมียนอ่ะบ่ดิบาสรุปหลูรู้ก็เลยอารมณ์อาเปจาเลยเนาะน้องกุญีจาเลยสรุปอย่างอะกูน้องสมบ่ดิกูอู้จ่อตูเนี่ยตูยีทาละเนาะพ่าละบาแล้วสรุปอะเส้นหยังตอนนั้นยีสรุปพ่าไปแล้วเนาะเราอ่ะบ่ดิเราฉิดแต่ดิคอมพิวเตอร์นี่แหละบ่ดิเราดีนี่บ่ดิเป็นแ
to report me. Pajao Nesro, the Sayon, Sissy Ma, General Sayon, what type of volley, the Pawinkin Silan Sufi, my volley, could you do Nevoli, or should go to Pawin Sawinway, Chakil, Tibia, the last thing that you want. Okay, I'm a double to Puami. I don't really look at you, Tibia Rose, the party looming the later. Tomorrow, Adiga, Pasa, I let a net. Tomorrow, yep. โอ้ดีวินเนี่ยโอ้อะเพียงซ้อมป่ะเนาะเซ็งเนี่ยเอาเนาะจมารัวตะเกะตะเกะอ่ะไมค์ปอนยาเถอะแกเซ็งไมค์ปอนนี่ไอ้แล้วเซ็งไมค์ปอนนี่มาอสาอู้โอ้เลยยาวเอาซอดเตะไอ้เดิมมาแล้วเซ็งเนี่ยเอาเนาะประมาณนี้มาโหดีโลမျိုးเนี่ยမျိုးป่ะเนาะဝင်ไล่อยู่ได้ชิงชั้นเอาเซ็งเนี่ยเอาเนาะจมารัวจูซ่าနေပါไอ้อะเพียงจมารัวอะคือติ้นโหตะชั่วเย็ดดิมานายเต็นเนี่ยจมารัวอกุญีตองน่ะมีตะโจเสร็จดิซอดปุโอเคมีตะโ
body lemon yarn, I neck, I got a tear at Luizon. Gabby Ella, let's hide alone needs to be a urea and knee bono. Through tinder boy long net, lizard arm and net, net me along the cool. ကျွန်နိုင်တဲ့ဆန်တဲ့ပေါ့အဲ့ဒီမှာကျမတို့ဘာပြောလဲဆိုအရင်တော့သူတို့ကအလောင်းတွေမပြောသွားတော့မြေရမြများလာပေါ့နော်အခုကတော့မြေကတိတ်မလို့ဆိုတော့ဂျန်နဲ့မြေနေရာမှာတိတ်မဆိုင်ဖို့ဟုတ်ကဲ့ဒီထင်းကိုတော့ဂျန်နိုင်တဲ့အလာပြီးမြေတိကျစောက်လိုက်တာဟာဘင်းနာရှင်နဲ့ထင်းနဲ့ကုံသွားပြီဆိုတော့မျိုးတိတ်ပင်နဲ့ကုံသွားပြီဆိုတော့မျိုးအဖြစ်မခံရအောင်လို့ကျမတို့ကိုကိုကြီးသွားအဖြစ်ဒ
ဟုတ်ကဲ့ရှော့လမ်းပေးတွေမှာတပင်းကြီးလိုက်ဆောင်ပင်တွေပါဘာလို့ဆိုတော့နွေရာသီဆိုရင်အစိုးရအတပင်လာစိုက်သွားတောင်မှလူတွေကနားမလဲတော့ကိုယ့်အင်ရှင်အတပင်လေးထွက်ပြေးလောင်းနဲ့အချင်းအောင်ရှိသေးဘူးမရှိသေးတဲ့ခါကျကျွန်တော်တို့ကစပြီးဒါလေးကိုပေါ့ညီရှိလုတ်ပေးပြီးလောင်းပြနေလောင်းပြနေတော့သူတို့အရေးကြီးရင်ကောင်းပါလားဆိုတော့တီလေးဝင်လောင်းလုတ်ပေးနေပါနောက်ပြီးတော့ပုံဝင်ကျင် บ่ทินๆกิสนะปะเสร็จพี่รอตะบี้โลอณีทาเนี่ยบ่เลยอเปนนี่บ่เปนจี้อเปนนี่ใส่ปุซีซั่นก็สิบ่สิเนาะโอเคอะล่ะเลยจมารุยีย้วยนี่บ่าเลยอูอ้งโนอ่ะปุบ้าตองนี่ก็ใส่ผู้บ่าเลยปุบ้าตองนี่ก็ตะเปนนี่ใส่อะลุเมียวจมารุแลปี่โลกะโกโรมาจมารุตะเนียยามาบ่เลยอะลุเมียวซะปี่ตองไปแล้วตะเปนก็ใส่ผู้รอยีย้วยนี่บ่าเลยโอเคอะล่ะยีจมารุบ่เลยเนี่ยนี่ติมงคลาเลยผิดเด้จมารุก็เลยบ่เลยดีอยากสิลาได้กูอู้จ
ရှင်ပါ လေ ပြော ချင်ပါ လေ ခင်ဗျာ နှစ်သက် ဆိုတာ ဒီ မြန်မာ လူမျိုးတွေ เนาะ မြန်မာ လူမျိုးတွေ ရေ ဗုဒ္ဓ ဘာသာ လူမျိုးတွေ ရေ နှစ်သက် ပေါ့ เนาะ အဲ့တော့ ကျွန်မ ပြော ချင်တာ ကတော့ မြန်မာ လူမျိုး ဗုဒ္ဓ ဘာသာ လူမျိုးတွေ ဟာ တကယ် မြန်မာ ကျွန်မတို့ ဗုဒ္ဓ ဘာသာ ရဲ့ အဆုံးအမ အစစ် အမှန် တွေ ကို တေးတေး ချာချာ နားလည် ပြီးတော့ ကျွန်မတို့ ငင်းချမ်းတဲ့ တိုင်းပြည် တစ်ခု ကို ကျွန်မ ဆူတောင်း ပေးလို့ မရ အောင် ကျွန်မ ကိုယ်ကိုယ် တိုင်း တယ်မှာ ကိုယ်ကိုယ် တိုင်း ဒီ မြတ်စွာ ဘုရား ရဲ့ အဆုံးအမ နဲ့ အညီ နေထိုင် ကြ ရင်း နဲ့ ငင်းချက်နဲ့တိုင်းပြည်တစ်ခုကအများဆုံးရအောင်ရှောင်းနိုင်လို့ကြိုးစားနိုင်ကြပါစေလို့ပြောပြရအောင်ဟုတ်ကဲ့ခင်ဗျာတကယ်လို့ပေါ့လေကဘာရက်ကနေပြီးတော့ကုညီရှင်နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်ပေါ့လေဘယ်လိုပေါ့လေဒီ ဖြစ်လိုက်3 583 580 โอเคဆက်လို့ရပါတယ်โอเคခင်ဗျာအခုလိုပေါ့လေကျွန်တော်တို့မြန်မာလူမျိုးမြန်မာတန်ဖွဲ့ကိုဆိတ်ရှိလက်ရှိနေပေါ့လေကျွန်တော်တို့ဖြည့်ချရတဲ့အတွက်တော်ရှိစုကိုအများကြီးစတင်ပါခင်ဗျာမှန်ပါတယ်ကျေးဇူးတင်ပါโอเคကျမချမ်းပါစေ